ဟိုစာတော့အဓိကတော့အရင်စူးစမ်းပြီးလုပ်ပါရဲ့ပေါ့နော်အဓိကဒီတစ်နှစ်လေးပဲစူးစမ်းမှာဆိုတစ်နှစ်တောင်မဟုတ်တော့အခုတက်လာပဲကျန်တော့ရဲ့ဆိုစူးစမ်းနေပါရဲ့အဓိကတော့ဟုတ်ကဲ့ဘလို့စိတ်ပူချို့သူတော့မပြောတတ်ဘူးသူများတွေကတော့သူမိပါရောငွေချင်းတွေပါဟင်းနေစိတ်မပူလားပေါ့တက်လာပဲလို့တော့ရဲ့နေစာရနေပြီလားဆိုသူများအဲ့လောက်ကြီးစိတ်မပူပါဒီတိုင်းပဲကံပေါ့နော်ရရင်ဖြစ်တယ်မရရင်ဖြစ်ဘူးပေါ့ဒါပဲပေါ့ရနေတဲ့ပုံစံပေါ့နော်ရနေတယ်အဲ့လိုပဲပေါ့ဟုတ်ကဲ့ဂုံဒူဂုံဒူကတော့ကံပိုင်ထွက်မှာပေါ့နော်အဓိကအကောင်းဆုံးတော့ဖြေမှာပါဟုတ်ကဲ့ဟုတ်ကဲ့အော်ဘိုင်ယိုပါဟုတ်ကဲ့ဘိုင်ယိုပါကြောင်းတောင်းပြီးသွားလို့ရှင်ရောအဲ့ဒီဘိုင်ယိုနဲ့ရလို့ရှင်ပေါ့နော်တခုခုပေါ့တကယ်လို့ဆောင်းဝင်လိုက်ဘိုင်ဝင်လို့ရလို့ရှင်အဲ့လေအဲ့အဲ့ဒါရောဟုတ်ကဲ့ညှိထားပါတယ်အဓိကတော့တမီးအနုပညာကျောင်းရောမှန်ထားပါတယ်အနုပညာကျောင်းတက်ချင်တယ်ပေါ့ဟုတ်ကဲ့ဟုတ်အနုပညာအလုပ်ကတော့နားထားပါတယ်အဲတမီးကအရင်တော့ဟိုတချင်းဒီအခု10တန်းမှာအနုပညာအလုပ်တွေတဝက်လောက်ကိုမလုပ်ဖြစ်လာဘူးဆိုတော့10တန်းမတိုင်ငယ်တဲ့ကတချင်းလေးဆိုတာတွေတီးတာတွေလုပ်ထားရပေါ့နော်ဓာတ်ပုံတွေပါဆိုတော့ကြိုရိုက်ပေါ့မသိရင်တော့အခုပဲရိုက်ထားလို့လို့ပေါ့ပစ္စုပ်တွေပါတင်လိုက်လို့ရှင်ဟောအခုပဲလုံးနေလို့လို့ပေါ့တကယ်တော့မဟုတ်ဘူးကြားလာပြီအိမ်မှာစာကြက်နေအဲ့လိုရှိတယ်ပေါ့ကျောင်းပြင်အတူချောက်လုပ်မယ်ပေါ့နော်ကျောင်းပြင်တော့ဒုချောက်လုပ်မှာပါသင်စမ်းတွေ့ရမယ်သမီးတချင်းအစ်စ်လေးကိုယ့်ရဲ့ကိုပိုင်တန်စင်လေးရေးမယ်ပေါ့နော်ရေးမယ်ပြီးရင်အခွေလေးထုံမယ်ပေါ့နော်ထုံမယ်တကြံအတွက်လည်းတချင်းလေးသဘုံစဉ်းစားထားပါရဲ့ကိုပိုင်တန်စင်လေးဟုတ်ကဲ့ဟုတ်ကဲ့ပါအဲရွေနဲ့အလောက်လုံးနေတယ်ဆိုတော့သူတွေလည်းအားကြနေတယ်ဟုတ်ကဲ့နံပါတ်တပြောင်းနေပြောလို့ပါဟုတ်ဒါတော့အဓိကကိုဝါသနာပေါ့နော်ကိုဝါသနာကိုကိုအတိအသုံးချနိုင်ဖို့ပေါ့နော်ဒီကိုပါတဲ့ဝါသနာကိုဘယ်လိုလုပ်မလဲဆိုပြီးအဓိကအဲ့ဒါအရေးကြီးပါတယ်ဟုတ်ကဲ့ဆယ်ဆိုရဲအတွက်ကြောင့်အကုန်လုံးကတော့စူးစမ်းပါရဲပေါ့နော်ကိုယ့်ရဲ့ဘဝရဲ့ဒီတဝက်ပဲဆိုတော့လေတဝက်ဆိုတော့အကုန်လုံးကတော့စူးစမ်းပါရဲအဲ့အတွက်အဲသူတို့လည်းစူးစမ်းတယ်ကိုယ်လည်းစူးစမ်းတယ်အတွက်ကြောင့်မလို့အကုန်လုံးပြည်ပြောရှင်နဲ့ပဲဆယ်တန်းဆောင်ဝယ်ရဖြစ်ကြမယ်လို့ပဲအဲစိတ်ထဲမှာလုံးသိနေပါရဲဟောမြို့အဘေကြရပြတ်တည်းဟိုးငယ်လေးတဲ့အခုချိန်ဒီအဘေကြရပြတ်တည်းအားလုံးကိုကျေးဇူးအများကြီးတင်ပါရဲဆက်လက်ပြီးတော့လည်းအားပေးပါတော့တမီးလည်းအစွမ်းကိုအများကြီးကိုစူးစမ်းနေပါတော့ပြောချင်ပါရဲဟုတ်ကဲ့ပါပါစစ်တင်ပါ